အားလုံးမင်္ဂလာပါ PK မြန်မာ channel မှာကြိုဆိုပါရစေကျွန်တော်ဒီနေ့တော့ chatbot မှာ keyword ထည့်နည်းလေးကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်အဲ့ဒါလေးက chatbot မှာမရှိမဖြစ်အရေးကြီးရဲ့အရန်အသုံးဝင်တဲ့ဟာလေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ PK မြန်မာ channel လေးကို subscribe လေးနှိပ်သွားပေးပါအောင်နော်ဗီဒီယိုအသစ်တင်တိုင်းသိရအောင်လို့ဘဲလေးကိုနှိပ်ပြီးတော့ all လေးကိုတစ်ချက်နှိပ်ပေးပါကျေးဇူးတင်ပါတယ်နော် Okay ကျွန်တော်တို့ keyword ထည့်ဖို့ကိုကျွန်တော်စမယ်နော်ရင်တော့ Facebook ကိုဖွင့်ထားမယ်ဖွင့်ထားပြီးတော့ကျွန်တော်တို့ manychat.com မှာ sign in Facebook နဲ့လုပ်ပါမယ်အောက်ကအမှတ်ချက်လေးကိုထည့်ဖို့မမေ့ပါနဲ့မေးခဲ့ရင်လည်းဝင်လို့မရပါဘူးအခုတော့ကျွန်တော်တို့ automation ကိုသွားမယ် automation နှိပ်ပြီးတော့ keyword ဆိုတာနှိပ်မယ်ဗျနှိပ်ပြီးသွားရင်အပေါ်မှာကျွန်တော်တို့ new keyword ဆိုတာရှိတယ်အားလေးကိုနှိပ်မယ်နှိပ်ပြီးသွားရင်အမှကျွန်တော်တို့ customer ကရိုက်နိုင်မဲ့ဟာကိုကျွန်တော်တို့စဉ်းစားပြီးတော့ထည့်ပါမယ်ဥပမာ hi hello မင်္ဂလာပါမင်္ဂလာပါတော့မှအမျိုးမျိုးရှိပါတယ်ကျိုးစလုံးပေါင်းကမင်္ဂလာအမျိုးမျိုးမင်္ဂလာပါကိုမျိုးမျိုးပေါင်းကြပါတယ်မင်္ဂလာပါပြီးသွားရင် select channel လုပ်မယ် messenger ရွေးမယ်ရွေးပြီးတော့ create keyword ကိုနှိပ်ပါနှိပ်ပြီးသွားရင် create new reply ကျွန်တော်ရွေးမှာဗျအသေးလုံးပါဆိုတော့ new reply ကိုလုပ်မယ်လုပ်ပြီးတဲ့အခါမှာကျွန်တော်တို့ send message ကိုတစ်ချက်နှိပ်ပါနှိပ်ပြီးသွားရင်သူက hi လုပ်ရင်ကျွန်တော်တို့ hi လုပ်ဖို့ရည်ကြည်ပါတယ် hi ဆိုတဲ့ answer လေးကိုကျွန်တော်ရေးမယ်ရေးပြီးသွားရင်ကျွန်တော်တို့ဒီမှာသူ့ရဲ့နာမည်ကိုခေါ်လို့ရတယ်เนาะ username chatbot လာသုံးတဲ့သူရဲ့နာမည်ကိုပြန်ခေါ်လို့ရတယ် first name သူ့ရဲ့ရှေ့ဆုံးနာမည်ကိုကျွန်တော်တို့ပြန်ခေါ်မယ်အဲဖွင့်ပိတ်ခွင်းလေးကိုနှိပ်ပြီးတော့ခေါ်เนาะအမှကျွန်တော်တို့ welcome to our onlineအလင်းရောင် online shop ဆိုပြီးကျွန်တော်အဲ့လိုလေးဖြည့်မယ်เนาะကျွန်တော်တို့ high လောက်ရင်ကျွန်တော်ဖြည့်မဲ့စလုံးလေးပါနောက်ပြီး publish ကိုအမြဲတမ်းနှိပ်ပေးပါ publish မှာအဲ့ဒါမှာကိုစာကရောက်တော့မှာဖြစ်ပါတယ်အခုဒီ keyword ကိုကျွန်တော်စမ်းသပ်မယ်เนาะအလုံးလုံးမလို့ကျွန်တော်စမ်းသပ်မယ်ဒီမှာကျွန်တော်အလင်းရောင် page ကိုတွားပြီးတော့ hi လို့တစ်ချက်ရိုက်ကြည့်မယ် hi welcome to our အလင်းရောင် online shop เนาะအဲ့ဒါဖြစ်လာပါပြီနောက်တစ်ခုကျွန်တော်ထည့်ထားတဲ့ဟာ hello ဆိုတာထည့်ကြည့်ဦးမယ် hello လို့ထည့်လိုက်တဲ့အခါမှာအဲ့မှာပေါ်ပါတယ်နောက်တစ်ခုမင်္ဂလာပါရိုက်လိုက်တဲ့အခါမှာကျွန်တော်တို့ဟိုဖြစ်သွားတယ်စလုံးပေါင်းမှားသွားတဲ့အတွက်သူ default reply ကိုထည့်ဟိုဖြစ်ပါတယ်ကျွန်တော်ထည့်ထားတဲ့ဟာကိုရိုက်လိုက်တဲ့အခါမှာခုနလိုပဲပြန်ဖြည့်ပါတယ်เนาะပြီးသွားတဲ့အခါမှာကျွန်တော်တို့ new keyword နောက်တစ်လုံးထပ်ထည့်မယ်ဗျနောက်တစ်လုံးကကျွန်တော်ကျေးဇူးတင်တာပေါ့เนาะ thank you လို့ရိုက်လိုက်မယ်နောက်တစ်လုံးက thanks ရေးမယ်เนาะ thank you very much အများစုရိုက်နိုင်တဲ့ဟာရေးမယ်เนาะဟုတ်ပြီမြန်မာလိုလည်းရေးလို့ရပါတယ် create လုပ်မယ် create new reply လုပ်မယ်เนาะလုပ်ပြီးတဲ့အခါမှာခုနလိုပဲ send message ကိုနှိပ်မယ်အခုတော့ thank you everyone thank you for choosing us ဆိုပြီးတော့ရေးမယ် see you please visit our page next time เนาะနောက်တစ်ချိန်နဲ့ပြန်ပြီးလဲပါအောင်ဆိုပြီးတော့ရေးမယ်ရေးပြင်ရှေ့ဆုံးမှာကျွန်တော်နာမည်လေးထည့်ကြည့်မယ်เนาะနာမည်လေးထည့်မယ်နာမည်လေးထည့်တော့ဟိုဖြစ်တာပေါ့เนาะ user ကိုနာမည်လေးဆိုတော့သူတို့သဘောကျတယ်เนาะအဲကျွန်တော်ပြန်ဆမ်းမယ် keyword ကဒီလိုလေးကျွန်တော်ဖြစ်သွားပြီပြီးသွားရင်ကျွန်တော်အလင်းရောင် page မှာဆင်ညာသွားပြီးတော့ခုနက thanks လို့ရေးလိုက်တဲ့အခါမှာbut thank you for choosing us ဆိုပြီးတော့ပေါ်လာတယ် thank you ကိုရေးလိုက်မယ် thank you လည်းအဲ့လိုမျိုးပေါ်လာเนาะနာမည်ကျွန်တော်နာမည်လေးပါတယ်အဲ့ဒါပါဒီကျွန်တော်ဒီ keyword ကအရေးကြီးရပါเนาะ
မရှိမဖြစ်ဟိုဟာလည်းဖြစ်တယ်ဒီက chatbot ကဒီ keyword နဲ့အလုပ်လုပ်နေမှာဆိုရင်ကျွန်တော်24နာရီလုံးဘသူစာရေးသူ automatic စာပြန်มาဖြစ်ပါတယ်အဲ့ဒီအတွက် keyword ကိုကျွန်တော်တေချာစဉ်းစားပြီးတော့ရေးမယ်เนาะဖြစ်နိုင်တဲ့ဟာတွေကိုကျွန်တော်ဒီနေရာမှာကျွန်တော်စဉ်းစားပြီးတော့ဖြစ်နိုင်တဲ့ဟာကိုရေးပါမယ် keyword ကိုရေးမယ် keyword ကအရေးကြီးပါတယ်ရေးကြီးတဲ့အတွက်ကျွန်တော်ဒီ keyword ထည့်နည်းလေးကိုတင်ဆက်လိုက်ရခြင်းဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ